ဟုတ်အကောင်းပါလေဟုတ်မိသားစုကျွန်တော်အိမ်တော်သက်ဆိုရင်17နှစ်လောက်ရှိပြီပေါ့နော်ကြီးစားတက်တန်း8နှစ်ဆိုအားလုံးပေါင်းလိုက်19နှစ်ရှိပြီမနေတော့မနေတော့အာသမီးလေးကအခုဆိုရင်9နှစ်ပါဟုတ်သမီးကအခုကသူကအဆိုးဝါဒနာပါတယ်ပေါ့နော်အခုတခြင်းနေတော်တော်များများလဲအဲ့လို YouTube ကနေသူကြည့်ပြီးတော့သူမရတဲ့တခြင်းနေတယ်အခုခစ်ပေါ်တဲ့အင်္ဂလိပ်တခြင်းနေသူကုံရတယ်ကုံဆိုတတ်တယ်အခုကြောင်ပိတ်တဲ့ချိန်ကြရင်သူ့ကိုအဆိုးတင်တန်းလေးများပို့မလားလို့စဉ်းစားထားပါတယ်အဲကျွန်တော်တို့ကတော့ဘယ်လန်းကရှောက်လို့ရတယ်ဘယ်လန်းကမှားနေတယ်ဒီလိုပဲဒါပေမဲ့ခစ်ကကျွန်တော်တို့ခစ်မဟုတ်တော့တဲ့အတွက်အရန်ကန့်စီအတင်းအားတို့တော့ဒါလိုပဲလုပ်တယ်ဆိုတဲ့ပုံစံမျိုးသွားပြီးတော့လုပ်ပေးလို့မရတော့ဘူးသူတို့သွားခြင်းနဲ့လမ်းကြောင်းလေးကိုလမ်းကြောင်းမှန်မှန်ရောက်အောင်ကိုကလိုက်တဲ့ပေးမယ်ဒါပဲဒါကသူ့ရဲ့ choice ဟိုကြီးလာရင်တော့မသိဘူးပေါ့နော်သူ့ကိုမေးကြည့်တော့လေသူကဆိုတော့ဖြစ်ချင်တယ်တမီးတချင်းဆိုတာဝါသနာပါတယ်ကရတာဝါသနာပါတယ်ပေါ့နော်သူကအဲ့နှစ်ခုတော့ဝါသနာပါတယ်သူကအဲ့လိုတော့မသိဘူးဗျစမွေးပြီးတော့သူထွက်လာတယ်ထွက်လာပြီးတော့နတ်စမတွေရောက်တဲ့ချိန်မှာသူ့ကိုခွဲပေးတဲ့ဆောင်းမကြီးကလာကြည့်ရယ်လာကြည့်တော့သူ့ကိုနာမည်တစ်ခုပေးသွားတယ်ဖြူဖြူကျော်သိန်းနဲ့ကိုသမီးကဟိုအတန်ရမ်းထွက်တယ်ပေါ့နော်မွေးကလေးကသူ online တဲ့အတန်ကြီးကကြီးရွယ်တယ်ဆိုဖြူဖြူကျော်သိန်းနဲ့အဲ့လိုတော့နာမည်ပေးသွားပါတယ်သူကအင်္ဂလိပ်သင်များတယ်ဗျအင်္ဂလိပ်သင်များတယ်အဲ့အင်္ဂလိပ် YouTube ထဲမှာကြည့်တဲ့အကားတွေအဲ့အင်္ဂလိပ်သင်တွေတော်တော်များများအကုန်လွတ်ရကျွန်တော်တို့ကအဲ့သင်တွေတိတော်မသိတော့ကျွန်တော်တယောက်တည်းမွေးထားတာပေါ့နော်ကျွန်တော်အများကြီးမျှော်လင့်ထားပါတယ်ဟုတ်